အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ BSc Computer Online Training အမိကျေးဇူးပါတယ်ကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီ computer တွေထဲမှာထည့်သွင်းပြီးတော့အသုံးပြုတဲ့ကျွန်တော်တို့ဒီ software တွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကဒီ online internet ကပြီးတော့ကျွန်တော်တို့ download ဆွဲပုံစနစ်နဲ့ပြီးတဲ့အခါကျတော့ကျွန်တော်တို့အဲ့ဒီ software တွေကိုကျွန်တော်စနစ်တကျနဲ့ပြန်ပြီးတော့ install တင်ဖို့ဒီနည်းနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ဒီနည်းကတော့ကျွန်တော်တို့လွယ်တယ်ပေါ့နော်လွယ်တယ်လည်းပြောလို့ရတယ်ကျွန်တော်တို့ခက်တယ်လို့လည်းပြောလို့ရတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအခုမှစသုံးမဲ့သူတွေအတွက်ဆိုရင်တော့ဒါလေးကကျွန်တော်တို့တော်တော်လေးအဆင်ပြေလိုက်မယ်တချို့လဲကျွန်တော်တို့ကျွမ်းကျင်မိသားရှိတဲ့သူတွေအတွက်ဆိုရင်တော့ဒါခက်ခဲမှမဟုတ်ဘူးဗျာနော်အဲ့တော့ကျွန်တော်တို့ဒီနေရာမှာ software ကိုကျွန်တော်စပြီးတော့ကျွန်တော်တို့ download ဆွဲမယ်ဆိုရင်ကျွန်တော်ဒီမှာ browser တစ်ခုခုတွေကိုသွားလိုက်ပါကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ Chrome browser ကိုသုံးမယ်ပေါ့ဗျာနော်โอเคအဲ့တော့ကျွန်တော်ဒီနေရာမှာ Chrome browser တွေကိုသွားလိုက်ပြီးတဲ့အခါကျရင်ကို download ဆွဲခြင်းတဲ့ software တစ်ခုခုပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ search box ကပြီးတော့တစ်ခုခုကျွန်တော်တို့ရိုက်ရှာလိုက်နော်ကိုလိုချင်တဲ့ software တစ်ခုခုဒီနေရာမှာရှာအောင်မှာဖြစ်ပါတယ်ဘယ်လိုကျွန်တော်ဒီနေရာမှာ search Google or type a URL ဆိုတော့ဒီနေရာမှာကျွန်တော် link ချပြီးတော့ပဲဖြစ်ဖြစ်သို့မဟုတ်ရှာခြင်းတဲ့ဟာကိုကျွန်တော်ဒီနေရာမှာသွားပြီးတခါရတက်ပြီးရိုက်ရှာမယ်ဆိုလဲရှာလို့ရတယ်နော်အဲ့တော့ကျွန်တော်တို့ဒီနေ့ကကြတော့တစ်ခုနဲ့တစ်ခုတော့ကျွန်တော်တို့တွေ့ချင်မှတူမယ်ပေါ့ဗျာနော်ဒါပေမဲ့ကျွန်တော်တို့သတိထားဖို့အချက်ကလေးတွေကျွန်တော်ပြောမှာပါဒီအဲ့တော့ကျွန်တော်ဒီနေရာမှာတက်တဲ့နေရာပြီးတော့ကျွန်တော်ရိုက်လိုက်ပါအဲ့တော့ကျွန်တော်ဒီနေရာမှာရှာခြင်းတဲ့ software ကျွန်တော်က format factory ဆိုတဲ့ software ကျွန်တော် download ဆွဲပြပေးမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ format format factory ကိုကျွန်တော်ဒီလိုမျိုးရှာလိုက်ပြီးတဲ့အခါကျအဓိကတော့မူရင်းကတော့ကျွန်တော်တို့ရှာခြင်းတဲ့ software ကိုအရင်ဆုံးရိုက်လိုက်နော်အဲ့လိုရိုက်ပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာကိုကလောလောဆယ်သုံးထားတဲ့ကွန်ပျူတာဘာ Windows ကိုတင်ထားလဲဆိုတော့ကျွန်တော်စဉ်းစားဖို့လိုတယ်ပထမချက်ကတော့ကျွန်တော်တို့တင်ထားတဲ့ကွန်ပျူတာရဲ့ Windows နဲ့ကိုက်ညီတဲ့ဟာကိုရွေးချယ်ပေးရတယ်နော်ဒါလို့ကျွန်တော်က Windows 7ဆိုလဲ Windows 7 Windows 10ဆိုလဲ Windows 10ပေါ့နော်ဒီမှာတော့ကျွန်တော်ကလောလောဆယ် Windows 11ကိုကျွန်တော်သုံးထားတာဖြစ်ပါတယ်အခုတော့လောလောဆယ် Windows 7ကတော့သုံးတာနည်းသွားပြီပေါ့ဗျာနော် Windows 10နဲ့ Windows 11ဒီနှစ်ခုတည်းကတစ်ခုခုကိုကျွန်တော်သုံးနေကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ Windows 11ကိုသုံးထားတာဖြစ်တဲ့အတွက် format factory for Windows 11အခုလိုပေါ်နေတဲ့စာတမ်းပေါ်မှာကျွန်တော်တို့တစ်ချက်နှိပ်လိုက်မှာဖြစ်ပါတယ်အဲ့လိုနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီမှာ website တွေကိုရောက်လာလိုက်နော်ဒီ website တွေကကြတော့ဒီမှာလောလောဆယ်တော့ကျွန်တော်တို့လည်း5-6ခုလောက်ရှိလိုက်ပါတော့ဒါကတော့ကျွန်တော်ဝင်ထားပြီးသား website မလို့ဒီလိုပန်းရောင်လေးပြတာဗျာနော်မဖြစ်မဝင်ရသေးဘူးဆိုကျွန်တော်တို့အခုလိုဒီလို color နဲ့ပြနေလိုက်မယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာဒီလိုမျိုးသူ့မူရင်း website တွေကိုဝင်ပြီး download ဆိုတာသိပြဿနာမရှိဘူးတစ်ခါတလေမှာကျွန်တော်တို့ဒီ Facebook တွေဘာတွေမှာဆိုရင်လာပြီး link ချပေးတာရှိတယ်တချို့ဆို software တွေအကုန်လုံးပေါ့နော်ဘောင်းစုံပဲအဲ့ဒီမှာကျွန်တော်တို့ free ဆွဲလို့ရတဲ့ website ဆိုပြီးတော့ချပေးတာရှိတယ်အဲ့ရမိဝင်ဆွဲလို့ရှိလို့ချင်းတစ်ခါတလေမှာအဲ့ရအများသောအားဖြင့်ကျွန်တော်တို့ virus တွေပါလာတဲ့နော်အဲ့ဒီမှာတော့အများသောအားဖြင့်ကျွန်တော်တို့အခုလက်ရှိကျွန်တော်ပြတဲ့နေရာတော့ဒါကတော့ကျွန်တော်တို့ဒီ virus ဝင်ဖို့က90%နည်းတယ်ပေါ့ဗျာနော်အကုန်လုံးကျွန်တော် 100% အာမမကတ်ဘူး90%ကတော့ဒါကျင်းသေးတယ်ကျွန်တော်အခုလက်ရှိပြောတဲ့နေ့တိုင်းလုပ်ဖို့လိုပါတယ်အဲ့ဒါဒီနေရာမှာလဲကျွန်တော်တို့ကဒီစာလေးတွေလည်းဖတ်ကြည့်ကြည့်ဖို့လိုတယ်เนาะဒီနေရာမှာကျွန်တော်တို့က download from format factory less version for Windows 11 PC and laptop ဒီမှာတော့ဒီမှာ PC နဲ့ laptop ဆိုတာလေးဒီမှာပါသေးတယ်ဗျာเนาะ format factory 64-bit download for Windows 11 PC နောက် laptop ပေါ့เนาะအဲ့ဒါဒီနေရာမှာကျွန်တော်တို့က 64-bit လား 32-bit လားဆိုတာလည်းကြည့်တတ်ဖို့လိုသေးတယ်เนาะအဲ့ဒါလည်းတစ်ခုရှိသေးတယ်ဒါပေမဲ့ဒီမှာတော့များသောအားဖြင့်အခုနောက်ပိုင်း software တွေကနှစ်ခုလုံးကိုကျွန်တော်တို့ကိုက်ညီအောင်ထည့်ပေးတာများတယ်နောက်ပိုင်းထွက်လာတဲ့ Windows တွေကလည်းကျွန်တော်တို့ 64-bit တွေကိုဒါလည်းအသုံးပြုတာများတယ်နော်အဲ့တော့ဒီနေရာမှာ business ပတ်သက်ပြီးဘယ်လိုကြည့်နေလဲဆိုတာလေးကျွန်တော်ပြောပြပေးမယ်နော်အဲ့ဒါလေးကတော့ဒီလိုများများတော့သိပါတယ်တော့ဒီနေရာမှာကျွန်တော် right click ထောက်လိုက်လေရတယ် right click ထောက်လိုက်ပြီးတဲ့အခါကျတော့ဒီနေရာမှာ properties ကိုသွားလိုက် property ကိုသွားလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ system type ဆိုတာရှိတယ်ဒီမှာ 64-bit operating system ဆိုတာဒါလေးဒီလိုလေးပေါ်နေတယ်ဒီလိုလေးရှိနေတယ်ဆိုရင်ဒါကျွန်တော်တို့ရဲ့ဒီ computer 64-bit နဲ့ကျွန်တော်တို့Windows တင်ထားတယ်ဆိုတာကိုသိရမှာဖြစ်ပါနော်ဒီနေရာလေးမှာပါအဲ့ဒါကျွန်တော်တို့ဒီနေရာမှာကိုယ့်ရဲ့ computer 64-bit ဖြစ်တယ်ဆိုရင် 64-bit ဆိုတာကိုကျွန်တော်တို့ရွေးချယ်ပေးဖို့လိုတယ်ဒီအောက်ကစာလေးလည်းကျွန်တော်လောလောဆယ်မှာ update version ဒီများသောအားဖြင့်အပေါ်ဆုံးမှာရှိတယ်ပေါ့ဗျာနော်အဲ့ဒါကြောင့်ဒီထဲကိုသွားလိုက်မယ်ဒီအောက်က date တို့ဘာတို့ကတော့ကျွန်တော်တို့ကဒါကျွန်တော်တို့ဝင်ထားတဲ့နောက်ဆုံး date ပေါ့ဗျာနော်ကျွန်တော်မနေ့ကဝင်ကြည့်ထားတယ်9ရက်9လမှာကျွန်တော်ဝင်ကြည့်ထားတဲ့အတွက်ဒီလိုလေးပြနေတာဖြစ်ပါနော်အဲ့ဒါစာလေးတွေဖတ်ကြည့်မယ်ပြီးသွားပြီဆိုကျွန်တော်ဒီwebsite တွေကိုဝင်ကြည့်လိုက်โอเคအဲ့လို website တွေကိုဝင်လာတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ format ဖတ်ကျွန်တော်ခုနကတော့ပြတဲ့အတိုင်းဒီတိုင်းဝင်လာလိုက်ပြီနော်အဲ့တော့ဒီမှာများသောအားဖြင့်ပေါ်လာတာဒီမှာ free download စသဖြင့်ဒီနေရာမှာတစ်ခါတလေ install တို့ဘာလို့စသဖြင့်ပေါ်တယ်နော်အဲ့ဒါမျိုးတွေကိုကျွန်တော်တို့ကသွားပြီးတော့တစ်ခါလေဒီမှာ download ပေါ်လို့ဒီအောက်ကမီဒီမှာ download ဆိုတာနဲ့ဒီမှာသွားနှိပ်လိုက်လို့မရအောင်
အဲ့လိုနဲ့လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီသူနဲ့ပတ်မဆိုင်တဲ့ဟာဒါတွေကကြော်ညာတွေဆိုတာကျွန်တော်တို့ခွဲခြားပြီးပြီးပို့လို့တယ်ဒီ website တွေဝင်သွားတဲ့အခါကျနော်အဲ့ဒါဒီမှာသွားပြီး download လုပ်သွားဆိုရင်ဒါကြီးကဝင်လာလိုက်ဒီဟာကြီးဝင်လာလိုက်ဒီ format file တွေပါလာမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒီနေရာမှာသတိထားဖို့လိုတယ်နောက်ဒီနေရာမှာလည်းပဲကျွန်တော်တို့စာလေးတွေဖတ်ကြည့်ဖို့လိုတယ်လောလောဆယ်မှာကျွန်တော်နောက်ဆုံးဘာရှင်းဖြစ်သလားမဖြစ်ဘူးသလားဆိုတာလေးတွေကျွန်တော်ကြည့်ဖို့လိုတယ်နော်ဒီနေရာမှာဆိုရင်ကျွန်တော်တို့ကဒါဆိုရင်ဖြစ်တယ်ပေါ့ဗျာနော်ဒီမှာကြည့်လိုက်ပဲဒီမှာ update version lab version 2022ထွက်ထားတယ်ပေါ့လောလောဆယ်2020ဒီမှာတော့လတွေပါတော့မပါဘူးဗျာနော်ဒါဒီမှာ CPU support ကကြတော့ကျွန်တော်က64 bit နဲ့32 bit ဒါဆိုနှစ်ခုလုံးရတယ်64 bit က32 bit ကနှစ်ခုလုံးကိုသူကဒါအလုပ်လုပ်တယ်လို့ပြောတာဖြစ်ပါနော်အဲ့ဒါလေးကအဆင်ပြေတယ်ဒါဆိုကျွန်တော်တို့ကဒါဟွာတွေပေါ့နော်okay နော်ဒါဆိုကျွန်တော်တို့ကကြော်ညာတွေနော်ကြော်ထဲမှာကြော်ညာတွေရှိတယ် okay နော်အဲ့တော့ကျွန်တော်ဒီနေရာမှာကြည့်လိုက်ဒီမှာအခုလိုမျိုးကျွန်တော်တို့ပေါ်နေလိုက်မယ် format factory download link ဆိုပြီးအခုလိုမျိုးလေးကျွန်တော်တို့တိုက်ရှာကြည့်ဖို့လိုတယ်နော်ဒါလေးရှိရပြီးတော့မှကျွန်တော် format factory download အဓိကတော့ဒီလိုစာလေးပေါ်နေရမှာကိုစောdownload ဆွဲမဲ့ software ရဲ့ကျွန်တော်အခုလိုမျိုးစာတမ်းမျိုးပေါ့နော်ဒီနာမည်နဲ့ဒီလိုစာလေးပေါ်နေပြီဆိုတော့မှအဲ့ဒီဘက်မှာကျွန်တော်တို့ချက်နေပေးရမှာဖြစ်ပါတယ်အမှန်နေလိုက်တဲ့အခါကျရင်ကျွန်တော်တို့စာလေးတွေကိုဖတ်ကြည့်ကြည့်အောင်တစ်ခါတလေမှာကျွန်တော်တို့ကြော်ညာတွေကိုဆွဲမိတတ်တယ်နော်ဒီနေရာမှာဆိုတော့ကျွန်တော်တို့သူ့ထမ်းမှာပါဝင်တဲ့ဒါ feature တွေပေါ့ဗျာနော်သူဘာတွေလုံးဆောင်နိုင်တယ်ဆိုတော့ format factory ရဲ့ feature တွေဒီမှာသူထည့်ပေးထားလိုက်တယ်နော်ဒါဘာတွေလုံးဆောင်နိုင်တယ်ဆိုတာလေးတွေရေးထားတယ်ဒီထက်မှာပါဝင်တဲ့ဒါအကြောင်းရတယ်နော်ဒီမှာ format change လို့ရတာတွေအများကြီးရှိတယ်Okay အဲ့တော့ကျွန်တော်တို့ကဒီ software ကိုကြိုက်သွားပြီဆိုလို့ချင်းဒီမှာ download ဆက်လို့ရတယ်နော်ဒီရောက်ကသွားပြီးတော့ဒါလေးကျွန်တော်တို့ကောင်းမနိုင်တယ်ဒီပေါ်တော့ download ဆိုတာကိုပဲနှိပ်လိုက်နော် download ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ဒီမှာလည်း update ကဘယ်လောက်ပါညာဆိုပြီးဒီမှာရေးထားတာလေးတွေရှိပါသေးတယ်ဗျနော်Okay အဲ့တော့ကျွန်တော်ဒီနေရာမှာကြိုက်ပြီဆိုဒီနေရာမှာကျွန်တော် download ဆိုတာကိုနှိပ်ပြီးတော့ download ဆွဲပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဒီမှာ download ဆွဲထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒါကိုကျွန်တော်တို့မဆွဲပြတော့နော်အဲ့ရပြီကျွန်တော် download နှိပ်လိုက်မယ်ဆိုဒီ software ကိုရလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ download ဆွဲပြီးသွားတဲ့အခါကျရင်ဘာမှသွားကြည့်မလဲဆိုကျွန်တော်ရဲ့ဒီ computer explorer လေးကိုသွားလိုက်ပါအဲ့တော့သွားပြီးကျွန်တော်ဒီမှာ download ဆိုတာကိုနှိပ်လိုက်နော်ဒီ download ဆိုတဲ့နေရာကိုသွားနှိပ်လိုက်လို့ရှိရင်ဒီမှာ program ဆိုတာကြည့်တယ် video က video တည်တံ program တည်တံပေါ့ဗျာနော်အဲ့လိုမျိုးကျွန်တော်တို့ file တစ်ခုနဲ့ထွက်လာလိုက်အဲ့တော့ကျွန်တော်ဒီနေရာမှာ program လေးကိုနှစ်ချက်နှိပ်လိုက်ဒါပဲကလေးနှိပ်လိုက်တဲ့အခါကျရင်သူကဒီလိုမျိုးပုံစံနဲ့ပြလိုက်ပဲဗျာနော်အဲ့တော့ဒီမှာတော့တကယ်ဒါကကျတော့နှစ်ခုပါလာတချို့ကကျတော့ကျွန်တော် zip file လေးတွေနဲ့ဝင်လာတာအဲ့တော့တကယ်လို့ zip file လေးတွေနဲ့ဝင်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကို zip ဖြည့်ပြီးဖို့လိုလိုက်နော်ဒီလိုပုံစံနဲ့ဝင်လာတယ်ဆိုရင်တော့ကျွန်တော်တို့ဖြည့်ပေးဖို့တွေပါတယ်မလို့တစ်ခါတည်းတက်ပြီး run တင်လို့ရတယ်နော်နောက်တစ်ခုကကျတော့ကျွန်တော်တို့ software ကို install တင်တဲ့အခါကျလို့ဆိုလို့ရှိရင်ကျွန်တော်တို့ဒီ double click နှိပ်ပြီးတော့မတင်ပါနဲ့เนาะအဲ့ဒါတွေကကျွန်တော်တို့စင်မပြေဘူး double click နှိပ်တဲ့ကိစ္စတွေကเนาะအဲ့ဒါမျိုးလေးတွေကျွန်တော်တို့မလုပ်မိဖို့လိုတယ်စိတ်ချအောင်မလို့ကျွန်တော်တို့ run administrator ဆိုတာနဲ့ run ပေးရမှာဖြစ်ပါတယ်အဲ့တော့လက်တော့ကျွန်တော်သုံးထားတဲ့ဟာကျွန်တော် Windows 11မှာကျွန်တော်အခုလိုမျိုး right click ထောက်လိုက်တဲ့အခါကျရင်ဒီလိုပုံစံမျိုးနဲ့မြင်ရလဲเนาะဒီမှာ run administrator ဆိုတာသွားပြီး run လိုက်ကို run လို့ရတယ်ဒါဒီအောင်မှာတော့ကျွန်တော်တို့ကဒီ show option เนาะဒါကကြတော့ကျွန်တော် Windows 11မှာမြင်ရတဲ့ view တကယ်လို့ Windows 10ကိုသုံးနေတယ်ဆိုရင်ကျွန်တော်ဒီနေရာမှာ show more option ကိုကြည့်လိုက်เนาะဒါဆိုကျွန်တော်ကဒါ Windows 10မှာမြင်တွေ့ရတဲ့ view အနေထားကိုတွေ့ရမှာဖြစ်ပါတယ်သူကလည်းကျွန်တော်ဒီမှာ run administrator ဆိုတာပါတယ်ပဲเนาะဒါလို့ extract here တို့ဘာလို့သွားဖြည့်လိုက်မယ်ဆိုတော့ဒါကြီးကိုကျွန်တော်ကထပ်ပြီးဖွာလိုက်ရုံပဲဖြစ်တယ်သူကသီးသန့်ဖြည့်ပေးဖို့မလို့ zip file မဟုတ်တဲ့အတွက်ကြောင့်မလို့ဖြည့်ဖို့မလို့တော့เนาะအဲဒီကမှကျွန်တော်တို့ install တင်တဲ့အခါမှာသူ့ကိုကျွန်တော်တို့က internet ဖွင့်ပြီးတော့တင်မလားပိတ်ပြီးတော့တင်မလားအဲ့နှစ်ခုကိုကျွန်တော်ရွေးချယ်ပေးဖို့လိုသေးတယ်နော်ဒီကောင်ကတော့ကျွန်တော်တို့ကဖွင့်ပြီးတော့တင်တာပို့ပြီးအဆင်ပြေတယ်နော်တချို့ဟာတွေကကျွန်တော်တို့ပိတ်တင်ရတာလေးတွေရှိတယ်နော်ဒီမှာတော့ကျွန်တော်တို့ကဖွင့်ပြီးတော့ကျွန်တော်တင်လိုက်နော်အဲ့တော့ကျွန်တော်ဒီတိုင်းပဲထားလိုက်မယ်ပြီးရင်ကျွန်တော်တို့ run administrator ဆိုတာနဲ့နှိပ်ပြီးတော့ run လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာဘောက်ကလေးတစ်ခုပေါ်တယ်လောလောဆယ်ကျွန်တော် record လုပ်နေတဲ့အချိန်မှာတော့ပေါ်ခြင်းမပေါ်လိုက်မယ်နော်တကယ်လို့ Windows 11သုံးတဲ့လူတွေဆိုဒီအလဲကောင်လောက်လေးမှာကျွန်တော်တို့ကဘောက်ကလေးတစ်ခုပေါ်လာလိုက်မှာဒါလေးကိုလုံးမလားမလုပ်ဘူးလားဆိုတာလေးပေါ်လိုက်မယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ yes ဆိုတာကိုနှိပ်ပေးပါခဏလေးစောင့်ပေးလိုက်ပါဗျာနော်သူတမစပြီးတော့ run ဖို့အတွက်ကျွန်တော်ခဏစောင့်ပေးရအောင်โอเคเนาะအခုလို့ပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီတိုင်းပဲသွားလိုက်ပါဒီနေရာမှာကျွန်တော်တို့စာလေးတွေဖတ်ဖို့လိုတယ်တစ်ခုနဲ့တစ်ခုစီလို့သွားတဲ့အခါပါပေါ့နော်ကျွန်တော်တို့ကလုံးတင်လားမလုံးတင်လားဆိုတာလေးတွေဖတ်ပါတကယ်လို့ပုံမှန်လုံးနေကြကျွန်တော်ကိစ္စမျိုးတို့ကျွန်းစော်ဝဲတဲ့ကျွန်တော်တို့ကကြော်ညာတွေဝင်လာတတ်တယ်ကျွန်တော်သတိထားဖို့လိုတယ်နော်အဲ့တော့လောလောဆယ်မှာတော့ကျွန်တော်ဒီတိုင်းပဲထားမယ်ပြီးရင် next ဆိုတာကိုဆက်သွားလိုက်နော်next ဆိုတာဆက်သွားပြီးတော့ဟုတ်ပြီဒီနေရာမှာလဲ license agreement ကိုကျွန်တော်ဒီတိုင်းထားမယ်ပြီးရင် next ဆိုတာကိုဆက်သွားလိုက်ပါဒါကြတော့ကျွန်တော်တို့ရဲ့ဒီ software တင်မဲ့သူဖတ်ပတ်လမ်းကြောင်းเนาะဒီ C program file ဆိုပြီးတော့ကျွန်တော် Windows ကနေကိုသူဝင်မဲ့ဆိုတာပြောနေတာဖြစ်ပါတယ်ဒီတိုင်းပဲထားပေးရလိမ့်မယ်ဒါသူပေါ် automatic တက်ဖို့ရွေးသွားတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီတိုင်းပဲထားမယ်ပြီးရင် next ဆိုတာကိုဆက်သွားလိုက်ပါ
โอเคเนาะအဲ့တော့ဒီနေရာမှာကျွန်တော်တို့ဒါလေးကိုသိကြစဉ်းစားဖို့လိုတယ်ဒီကောင်ကိုကျွန်တော်တို့က access ဆိုတာလက်ခံလိုက်မယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဒီ browser ကြီးကမကြာခဏဖွင့်လာလိုက်မယ်ဒါကြီးကိုပဲကျွန်တော် download ဆွဲခိုင်းတာတွေပါတယ်ဒါဖြစ်လာနိုင်တယ်เนาะအဲအကြောင်းမလို့ကျွန်တော်ဒီနေရာမှာသူ့ကိုကျွန်တော်မပေါ်စေချင်ဘူးဒီ browser ကိုကျွန်တော်တို့မလိုချင်ဘူးဆိုတဲ့သဘောရှိတယ်เนาะဒါလို့ဒီ internet ဖွင့်ပြီးတော့ကျွန်တော်တို့ကဒီ software ကိုဖွင့်တိုင်းမှာဒီ browser မကြာခဏဖွင့်လိုက်မယ်ကျွန်တော်ဒီမှာ access ဆိုတာတွားလုပ်လိုက်မယ်ဆိုရင်เนาะအဲ့တော့ကျွန်တော်ဒီနေရာမှာ deadline ဆိုတာကိုကျွန်တော်တို့နှိပ်ပြရအောင်ဒါကြတော့ကျွန်တော်တို့ antivirus software เนาะ antivirus software ကိုကျွန်တော်တို့ကသဘောတူသလားဆိုတာမျိုးရှိတယ်အဲ့တော့ကျွန်တော် access ဆိုတာသွားနှိပ်လိုက်မယ်ဆိုရင်လည်း antivirus software ကကျွန်တော်ဒီ software ကိုဖွင့်တဲ့အခါမှာအထူးသဖြင့် internet ဖွင့်ပြီးသုံးနေတဲ့အခါမျိုးဆိုရင်ဒီ web ကျွန်တော်တို့ browser တစ်ခုခုကထထဖွင့်နေလိုက်အထူးသဖြင့်ကျွန်တော်ရှေ့ပိုင်းက browser ပေါ့เนาะအဲ့ဒါသွားပွင့်မလာပြီးတော့ကျွန်တော်တို့ကဒီ antivirus software တွေကိုသွားပြီးတော့သူကမကြာခဏကြော်ညာတွေထည့်နေလိုက်မယ်ဒီ antivirus software ကိုသုံးပါတော့เนาะနောက်ပြီးတော့ကျွန်တော်တို့ပတ်စံပေးပြီးသုံးပါစသဖြင့်အဲ့လိုတွေဖြစ်လာတဲ့ဟာမျိုးဖြစ်ရင်ဖြစ်မယ်မဟုတ်ဘူးဆိုရင်ကျွန်တော်တို့ကကွန်ပျူတာတွေကိုဒါ virus အနေနဲ့သူက automatic ကျွန်တော်တို့ install လုပ်ပြီးတော့ဒီ software ကြီးကဝင်လာလိုက်အဲဒီကကြကျွန်တော်တို့ကအဲဒီ software ကိုပြန်ပြီးတော့ uninstall တွေလည်းလုပ်လို့မရတာတွေနောက်ပြီးတော့ကျွန်တော်တို့အခြားမလိုအပ်တဲ့ virus တွေဝင်လာတတ်တယ်နော်အားကြောင့်မလို့ကျွန်တော်တို့က software တစ်ခုကို install တင်တဲ့အခါမှာဒီစာလေးတွေကျွန်တော်တို့သေချာဖတ်ဖို့လိုတယ်အဲ့ဒါကိုကျွန်တော်တို့ကလက်မခံဘူးเนาะအဲ့ဒါကျွန်တော်ဒီနေရာမှာ test slide တာကိုနှိပ်ပေးလိုက်အဲ့တော့ဒီမှာကျွန်တော် installing လုပ်နေတယ်ဒီနေရာမှာလည်းတစ်ခုနဲ့တစ်ခုတော့ကျွန်တော်မတူညီဘူးတချို့ကကြတော့ကျွန်တော်ဒီနေရာမှာအများသောအားဖြင့်အစိမ့်တန်းလေးနဲ့သွားနေတယ်နော်သူကတော့ကျွန်တော်တို့ဒီမှာအစိမ့်တန်းလေးနဲ့မပြအောင်ဒီတိုင်းပဲdraw set data install လုပ်နေတယ်ပေါ့ဗျာနော်အဲ့ဒါကိုကျွန်တော်တို့ခဏစောင့်ပေးဖို့လိုတယ်သူ့ကိုပြည့်သွားတဲ့အထိအောင်အဲ့ဒါကျွန်တော်ဒီနေရာမှာ format factory သူ့ကိုသဘောတူပါတယ်ဆိုတဲ့အကြောင်းတော့ကျွန်တော်ဒီနေရာမှာ I agree ဆိုတာကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့ဒါသူဆက်သွားနေပေါ့ဗျာနော်အဲ့မှာတော့ကျွန်တော်တို့ခဏလေးထပ်ပြီးတော့စောင့်ပေးပါโอเคအခုလို့ဒါဆိုရင်ကျွန်တော်တို့ကပြီးသွားပြီเนาะဒီတိုင်းပဲကျွန်တော်တို့အမှတ်1ကိုဒီတိုင်းထားမယ်ပြီးရင်ကျွန်တော်တို့ finish လောက်နှိပ်ပေးလိုက်ပါဒါဆိုကျွန်တော်ကဒါ format factory software လေးထောက်ဖွင့်လာခဲ့ပြီဖြစ်ပါတယ်โอเคအဲ့လို့ဆိုရင်ကျွန်တော်တို့ဒီနေရာမှာကိုပြောင်းခြင်းတဲ့ format တွေကိုစစ်ကြိုက်လိုက်ပြီးတော့ကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်เนาะဒီ format factory သုံးဖို့သုံးနည်းနဲ့ပတ်သက်ပြီးတော့နောက်ပိုင်းမှာကျွန်တော်တို့အချိန်ရလို့ရှိရင်ဆက်ပြီးတော့ကျွန်တော်သင်ကြားပေးသွားအောင်မှာဖြစ်ပါတယ်โอเคအားလုံးအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့ဒီ video နဲ့ပတ်သက်ပြီးကျွန်တော်တို့မရှင်းလင်းတာလေးတွေရှိတယ်ဆိုရင်လည်းကျွန်တော် comment box ကဆက်မေးမြန်းနိုင်ပါတယ်ခဏဗီဒီယိုလေးကိုဆုံးဖြတ်ကြည့်ကြပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ basic computer online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတ်ဆွေလည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့လည်းဆိုရင်တော့ basic computer online training ဆိုတဲ့ page မိတ်ဆွေဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြချွန်လန်းချမ်းမြေ့ကြပါစေခင်ဗျာ